ကျွန်တော်နာမည်ကတော့ကွန်ဝင်းစောဖြစ်ပါတယ်ကျွန်တော်ကလက်ရှိမှာချယ်ရမီအကယ်ဒမီရဲ့မဆီနေကျောင်းသားတယောက်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြသွားမယ့်အကြောင်းအရာကတော့ဒီဒီကလီဒါရှစ်နဲ့ခရော့ကာချာရယ်ကွန်မြူနီကေးရှင်းရဲ့အချင်းချောင်းလေးဖြစ်ပါတယ်ဒီခရော့ကာချာရယ်ကွန်မြူနီကေးရှင်းနဲ့ဒီကလီဒါရှစ်အချင်းချောင်းလေးကိုမှပြောပြခင်မှာကျွန်တော်ချယ်ရမီအကယ်ဒမီအကြောင်းကိုအကြံ
ဒီ cross cultural communication နဲ့ ethical relationship ကိုတင်ပြီးတော့ကျွန်တော်ရလိုက်တဲ့သင်္ကန်းစာအချက်ရှိပါတယ်ပေါ့ဒီ cross cultural communication မှာဆိုရင်ကျွန်တော်ရလိုက်တဲ့သင်္ကန်းစာကတော့ဒီကျွန်တော်တို့လူသားတွေဟာမမြတ်သောဓမ္မသားနဲ့အဖြစ်တည်လာပြီးနေအညီကျွန်တော်တို့ဒီလူရင်ချင်းမှုဆိုတာတစ်ခုပဲရှိပါတယ်ပေါ့အဲ့ဒါကိုယုံကြည်လက်ခံလာတယ်နောက်တစ်ခုကျတော့ဒီအချားသောယဉ်ကျေးမှုတွေကိုကောင်းကောင်းတန်ဖိုးထားတတ်လာတယ်ပေါ့နောက်တစ်ခုဒီ လူဆိုတာဒီမမြတ်သောဓမ္မသားအဖြစ်တည်တာဖြစ်တည်ဒီနေ့အညီကျွန်တော်တို့နောက်တစ်ချိန်မှာကျွန်တော်တို့လည်းဒီဒီဒီကာချာတစ်ခုတည်းမှာကျွန်တော်တို့ဖြစ်တည်မယ်ဆိုရင်ကျွန်တော်တို့ဒီဥမာမှာပန်းပန်းဟပန်းဥယျာဉ်ခြံတည်းမှာပန်းတမျိုးပဲရှိမယ်ဆိုရင်ကျွန်တော်တို့မလာဝင်နေတော့အဲ့ဒါကြောင့်ဒီပန်းမျိုးစုံဆိုင်တဲ့ ဒီဥယျာဉ်ခြံသာဝင်ပိုလာတယ်ပေါ့အဲ့ဒါကြောင့်ဒီကျွန်တော်တို့လူယဉ်ချင်းမှုဆိုနေဆိုရင်ပိုလာလာတယ်ဆိုတော့သဘောကိုကျွန်တော်နားလည်လာတယ်ပေါ့နောက်တစ်ခုဖြစ်တဲ့ ဒီကျွန်တော်တို့ရဲ့တငယ်ချင်းဒါမှမဟုတ်ရင်ကျွန်တော်တို့ရဲ့လက်အောက်ငယ်သားကျွန်တော်တို့ညီလေးတသေးစားလူငယ်တွေကိုကျွန်တော်တို့ဘယ်လိုနီးလာနေပေးရမယ်ပြီးဘယ်လိုတို့အစီအမံအုပ်ချုပ်ပေးရမလဲဆိုတာကျွန်တော်တို့ဒီစားတဲ့စားသည့်နီးတွေကိုကျွန်တော်တို့ဒီကျွန်တော်တို့ရဲ့ကိုယ့်ကိုဒီလူမှုကျင်းဝန်းတဲ့ညီတဲ့စနစ်နဲ့ဘယ်လိုအုပ်ချုပ်ရမလဲကျွန်တော်သိလာတယ်ပေါ့နောက်တစ်ခုကျတော့
ta na le da le bo EDK leadership ne cross cultural communication ba ta ya de ko be lo lu de ka le la tin le bo no အဲ့ဒါကြတော့ဒီကျွန်တော်အချင်းပြင်မှာတော့ဒီလူတိုင်းတော့လေးလာတင်းတယ်ပေါ့ဒါပေမဲ့ဒီအထူးသဖြင့်လူငယ်တွေပေါ့နော်ဒီပညာရေးကိုလိုက်စားလေးလာလိုက်စားနေတဲ့လူငယ်တွေပြီး NGO ကဒီလှုပ်ရှားနေတဲ့လူငယ်တွေကိုအဓိကထားပြီးတော့လေးလာအဓိကထားပြီးတော့လေးလာတင်းတယ်ပေါ့ Ethical Education နဲ့ Cross Cultural Communication ဟာဆိုရင်လူငယ်တွေတင်ယူလေးလာထားပြီးတည်ထားနိုင်တဲ့ဘာသာရပ်တွေဖြစ်ပါတယ်ပေါ့ဒီဘာသာရပ်တွေကကျွန်တော်တို့ဒီကျွန်တော်တို့နေ့စဉ်ဘဝမှာဖြစ်ပျက်နေတဲ့အရာတွေမှာလက်သွေးဘဝမှာပေါ့အလုံးအသုံးဝင်ပါတယ်ပေါ့အဲ့ဒါကြောင့် Ethical Education နဲ့ Cross Cultural Communication ဟာဆိုရင်လူငယ်တွေမရှိမဖြစ်မတိမဖြစ်လိုအပ်တဲ့အတိပညာလေးဖြစ်တယ်အဲ့ဒါကြောင့်ဒီလူငယ်တွေနဲ့လေးလာထားတဲ့ဘာသာရပ်နှစ်ခုဖြစ်ပါတယ်ပေါ့